တမိုင်းဆိုတာအောင်နိုင်သူတွေအတက်ပဲနေရာရှိတာမှာဒါပေမဲ့တစ်ခါတလေမှာအောင်မြင်မှုတွေရဲ့အဝေးမှာကြံရစ်ခဲ့ပေမဲ့ဘယ်တော့မှမေ့ပစ်လို့မရတဲ့နာမည်တွေရှိတတ်ပါတယ်မန်ချက်စတာယူနိုက်တက်ရဲ့တမိုင်းမှာဆာအဲလက်စ်ဖာဂူဆန်ကိုအနာတင်စေခဲ့ဆုံးပေါ့ပါထက်တောင်ပါရမီပိုပါခဲ့လေလို့သတ်မှတ်ခံခဲ့ရတဲ့လူငယ်လေးသူကတော့ Ravel Morrison ပါ2017ခုနှစ်အကယ်ဒမီလေ့ကျင့်ရေးကွင်းထဲမှာ Morrison ဟာဘယင်တစ်ပါးလိုပါပဲသူ့ရဲ့ခြေလမ်းတိုင်းကပြိုင်ဘက်တွေကိုအယုတ်တွေလိုထိစေခဲ့သလိုဘောလုံးနဲ့အကျူကပြခဲ့တဲ့သူ့ရဲ့အလှဟာကြည့်ရသူတိုင်းကိုမြင်သက်စေခဲ့ပါတယ်။ဝါရင်းနောက်ခံလူကြီးရီယိုဖာဒီနန်ကတောင်ဒီကလေးဟာငါတို့အားလုံးချက်မိုင်ပေါင်းများစွာတာလွန်တယ်လို့ဝန်ခံထည့်ရပါတယ်။အဲ့ဒီအချိန်က United ပရိသတ်တွေအတွက်အနာဂတ်ဟာ Morrison ရဲ့ခြေပြားမှာရှိနေခဲ့တာပါ။ဒါပေမဲ့ကန်ဂျမာကရက်ဆက်လွန်ခဲ့ပါတယ်။ကွင်းထဲမှာပါရမီရှင်တယောက်ထစ်ခဲ့ပေမဲ့ကွင်းပင်ပမှာတော့သူဟာလမ်းပြောင်နေတဲ့ကလေးတယောက်ထစ်နေခဲ့ပါတယ်။မကောင်းတဲ့ပေါင်းတင်းဆက်ဆံရေးစီကမ်းမဲ့မှုတွေနဲ့တရားကုန်းကိစ္စတွေကသူ့ရဲ့အလားအလာတွေကိုတဖြည်းဖြည်းတိုက်စားလာခဲ့ပါတယ်။ဖာဂူဆန်ဟာသူ့ကိုအချိန်ချင်းအခွင့်အရေးပေးခဲ့ပေမဲ့နောက်ဆုံးမှာတော့အသင်းရဲ့ဂုဏ်သိက္ခာအထွတ်ဒီစိတ်ရတနာလေးကိုလက်လွတ်လိုက်ရပါတော့တယ်။ United ကနေထွက်ခွာသွားပြီးနောက်ပိုင်းမှာသူဟာလန်လွိပါရမီရှင်တယောက်လိုကလပ်အသေးမြောင်းများစွာကိုပြောင်းရွှေ့ခဲ့ရပါတယ်။တခါတလေမှာသူ့ရဲ့ပါရမီတချို့ကိုမြင်တွေ့ရတတ်ပေမဲ့အရင်လိုတောက်ပခြင်းမရှိတော့ပါဘူး။ပေါ့ဘာကကဘာဖလားကိုကင်မြောက်ခဲ့ချိန်မှာ Morrison ကတော့အသင်းလက်မဲ့ထစ်ခဲ့ရတဲ့အထိဘဝဟာဇောက်ထုံးမုံမြောက်ထစ်ခဲ့ရပါတယ်။ဒီဇလန်ဟာကျွန်တော်တို့ကိုသင်ခန်းစာတစ်ခုပေးပါတယ်။ပါရမီဆိုတာအခွင့်အရေးတစ်ခုထိပေမဲ့စီကန်းဆိုတာကတော့အောင်မြင်မှုစီကိုတွားမဲ့လမ်းပြမြေပုံပါ။ Morrison ကစီကန်းရှိခဲ့ရင်အခုချိန်မှာသူဟာဘလောက်အထိအမြင့်ကိုရောက်နေမလဲ။ခင်ဗျားတို့ကတော့ဒီလိုနှမြောစွာကောင်းတဲ့ကစားသမားမျိုးကိုသိကြသေးလား။ United ပရိသတ်တွေအတွက်အနှစ်သာရရှိရဲ့ content တွေဆက်လုပ်ပေးနိုင်ဖို့ခင်ဗျားတို့ရဲ့ like နဲ့ subscribe ကကျွန်တော်အတွက်အများကြီးခေါ်အားဖြစ်စေပါတယ်။အားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျာ